ဟဲ့နော်အစီဒီနုံစမငယ်ရှင်ဇူဝင်နော်တောက်ကဲပကောရာရှင်ဇူစားစေဆောင်းတင်းရဲ့နေဒီနေရအဗနီကိုဟိုက်ပြီးမနာရှင်ဇူနီကိုမအဲ့နမလိုက်ထားကြရဲ့ဟောဟောHow are you?